ဒီနေ့ဆရာတို့ now နဲ့ပတ်သက်ပြီးတော့သင်မဲ့သင်ခန်းစာမှာပေါ့နော်ဆရာတို့ဒီနေ့ထပ်ပြီးတော့ view site မဲ့ protocol က ARP protocol ပေါ့နော်ဒီနေ့ထပ်ပြီးတော့ focus လုပ်ရမယ့် protocol ဒီ now သင်ခန်းစာမှာဆရာတို့ now မိဖို့အတွက် IB protocol ရှိတယ်လိုအပ်တယ်เนาะ IB ကတော့ IPv4 ပေါ့เนาะIPv4 เนาะ IPv4 protocol အတွက် AI protocol ဒီမရှိမဖြစ်လိုအပ်ပါတယ်เนาะဆရာတို့ရှေ့အောင်တော့ IPv6 သင်ရလိမ့်မယ်เนาะဒီနေ့ကတော့ focus ကတော့ ARP protocol မှာဆရာ focus လုပ်ရမယ်ဘယ်သူအတွက်လိုအပ်တာဆိုတော့ IB protocol အတွက်ပေါ့เนาะဒါပေမဲ့ version 4ပေါ့เนาะ version မှာထည့်ပြောတော့ version 4ပေါ့ဆရာတို့ ARP protocol ဘာလုပ်တယ်လဲဆိုတာလေးချက်ပြောပြမယ်เนาะ AI protocol လောက်ရတဲ့လုပ်တွေကကြတော့ ARP ရဲ့ရှေ့ကောက်က address resolution protocol လို့ခေါ်တယ်เนาะ resolution protocol အခုဆရာဒီအထက်မှာပြောရတဲ့ IP protocol ARP protocol နောက်ရှိသေးတယ်เนาะဆရာနောက်ထပ် protocol တွေဒီမှာထည့်မပြောရတာရှိတယ်ဟုတ်လားโอเคအရှိအောင်တော့ IPv6 လို့ပေါ့သင်ရမှာเนาะနောက်ပဲ protocol ဆိုတော့ TCP protocol UDP protocol နောက်ဒီမှာနောက်ပါရှိတယ် ICMP လို့ပေါ့เนาะ ICMP เนาะသင်တော့သင်ရမယ်ဒါပေမဲ့တကယ်တမ်းဆရာတို့အာရုံစိုက်ရမှာကICMP TCP UDP ဒီ protocol 3ခုရှင်းလာရင်တကယ် focus လုပ်ရမှာဒီ protocol 2ခုပေါ့เนาะအဲ့ထက်မှာပို့ပြီးတော့ဆရာတို့ view site မှာတော့ TCP ကိုပို့ပြီးတော့ focus လုပ်ရမှာเนาะဒီလိုမှတ်ထားပါเนาะလောလောဆယ်တော့ဒီနှစ်ခုပဲ focus လုပ်เนาะသွားမှာဒီ ARP ပဲเนาะ ARP ကိုအဓိကသွားမှာเนาะโอเคအဲ့တော့အခုဆရာပြောချင်တာဆရာတို့ရဲ့ computer ရဲ့ operating system တိုင်းမှာအခုဆရာတို့မှာအခုရေးပြထားတဲ့ protocol တွေIPv4 ARP ICMP TCP UDP IPv6 เนาะလားအစရှိတဲ့ဒီ protocol တွေအားလုံးဒီ operating system တိုင်းမှာ install လုပ်ထားပြီးသားပါเนาะဒါကိုသိထားမယ် protocol တွေဒီ protocol တွေရှိမှ network မိမှာဖြစ်ပါတယ်ဒီ protocol တွေမရှိဆိုရင် network မမိဘူးเนาะအဲ့တော့ဘာကြောင့်ဒီလိုပြောရလဲဆိုတာကို theory ကိုရှင်းပြပြီးပို့ပြီးတော့သဘောပေါက်လာလိမ့်မယ်เนาะဟုတ်ပြီအဲ့တော့အားလုံး install လုပ်ထားပြီးသားလို့နားလည်ရမယ်เนาะဒီ protocol တွေဆရာတို့တကူတကထပ်ပြီး install လုပ်စရာမလိုဘူး operating system တိုင်း Microsoft Linux Cisco Apple ဟုတ်လားတခြားသော other operating system တွေရှိတယ်အများကြီးပဲဟုတ်ပြီနော်ဘယ်ရထုတ်တဲ့ operating system ထဲမှာမဆိုအခုဆရာပြောတဲ့ protocol တွေအားလုံးသိရှိနေပြီးသားပါဝင်နေပြီးသားဒီလိုနားလည်ရမှာနော်ကောင်းပြီ AI protocol အလုပ်တွေပြောမယ် address resolution protocol လို့ခေါ်တယ် ARP ARP ကဘာလုပ်ပေးရလဲဆိုရင် ARP ရဲ့အလုပ်ကနံပါတ်1က AI protocol ဒီ request REST request ARP packet ဒီ security packet เนาะ okay အဲ့တော့ AI protocol ဒီ request ARP packet ဆိုတာเนาะ ARP request လုပ်တဲ့เนาะဒီ packet ကိုဆိုတော့ပို့ပေးရတယ်လို့ပြောတာเนาะနံပါတ်1ကတော့เนาะလား address resolution protocol ဖြစ်တဲ့ဒီ AI protocol ဒီသူလောက်ရတဲ့လို့ဒီ ARP packet ကိုပို့ပေးရတာတဲ့เนาะဟလားအဲ့လိုမှတ်ထားเนาะနံပါတ်1နံပါတ်2ကကြတော့ reply ARP packet ကိုပြန်ပို့ပေးရတာ ARP reply packet ကို AI protocol ပို့ပေးရတာရဲ့နောက်ပြီးနံပါတ်3က AI protocol မှာ ARP cache ရှိပါတယ် ARP cache နောက်နံပါတ်4ကကြတော့ AI protocol ဒီ mapping IPv4 address and MAC address နော်အဲ့တော့ AI protocol က IPv4 address နဲ့ MAC address ကိုဘာလို့လဲဆိုရင် mapping လုပ်ထားပေးတယ်လို့နားလည်ရမယ်เนาะဆိုလိုချင်တာကတော့
MAC address ကိုသိရင် IP ကိုပြန်သိမယ် IP address ကိုသိရင် MAC address ကိုပြန်သိမယ်ဒီလိုနားလည်တာနော်ဆိုလိုချင်တဲ့အိဗယ်နော်အဲ့တော့ဒါဆိုရင်ဆရာတို့ကကွန်ပျူတာဖွင့်လိုက်မယ်နော်နားလေးနှလုံးဖွင့်လိုက်မယ်နှလုံးဖွင့်လိုက်မယ်ဆရာ test ဒါဟုဆရာတို့ဒီကွန်ပျူတာလေးမှာ IP ပေးလိုက်မယ်နော်ဆရာကွန်ပျူတာရဲ့ operating system ထဲမှာ IM protocol လေး install လုပ်ထားပြီးသားအဲ့တော့ဆရာတို့ကနောက်ချက်ချင်းတဲ့ဆိုဒီမှာ IM ပေးလိုက်မယ်192.168.0.1မှာပေါ့ပေးလိုက်ပြီအဲ့တော့ okay IM ပေးပြီးသွားပြီဆိုရင်ဆရာတို့သိတာမှာဆရာတို့ဒီမှာခုကွန်ပျူတာမှာပေးလိုက်တဲ့ IP address ရှိတယ်ပြင်ဆရာကွန်ပျူတာရဲ့နောက်ကမှာ MAC address ရှိတယ်နော်အခုဆရာကွန်ပျူတာမှာရှိနေတဲ့ IP address နဲ့အခုမြင်နေရတဲ့ MAC address ကိုAI protocol နောက်ွယ်မှာမပင်လုပ်ပြီးသွားပြီ။နော်ဘာလို့ပြောရလဲမပင်လုပ်ပြီးသွားပြီ။ IP နဲ့ MAC မပင်လုပ်လိုက်ပြီ။အဲ့လိုနားလည်တာ။ဆရာတို့လုပ်လိုက်တာမဟုတ်ဘူးနော်။ဆရာတို့ကူတကဘာမှမပင်လုပ်ဖို့အတွက်ဘာ configuration မှချစရာမလိုဘူး။ AI protocol သူ့လုပ်ပြီးသွားပြီ။ဒီလိုနားလည်ရမယ်။မပင်လုပ်ရတဲ့အကြောင်းရင်းက IP ကိုသိရင် MAC ကိုပြန်ရဖို့အတွက် MAC ကိုသိရင် IP address ကိုပြန်ရဖို့အတွက်နော်မပင်လုပ်တယ်လို့နားလည်ရမယ်။ဒါဆိုရင်ဒီမှာဆရာနောက်ထပ်ဘာပြောမလဲဆိုတော့ ARP cache ဆိုတာကကြတော့ IP address နဲ့ MAC address မပင်လောက်ထားတာကိုတင်ထားတာเนาะ ARP cache တော့ကိုကွန်ပျူတာရဲ့ IP နဲ့ MAC ကိုမဟုတ်တခြားကွန်ပျူတာရဲ့ IP နဲ့ MAC address ကိုတင်ထားတာเนาะ ARP cache ကိုကြည့်ချင်တော့ ARP space dash a နဲ့ကြည့်လို့ရတယ် Cisco တင်လို့ရှင်တော့ Cisco မှာတော့ show ARP command နဲ့ကြည့်ရမှာเนาะဒါကတော့ Cisco router ထဲမှာ command ရိုက်ပြီဆိုတော့ဒီ command နဲ့ကြည့်ရမှာเนาะဒါ Cisco router ထဲမှာဘာကိုကြည့်ရဆိုတော့ ARP cache ကိုကြည့်တာเนาะဒါ Cisco router ထဲမှာကြည့်တာဒီမှာတော့ဒါ ARP space dash a ပေါ့เนาะလောလောဆယ်ဒါ ARP cache မရှိသေးပါဘူးနောက်ပြီးတော့ဘာထပ်သိရမလဲဆိုရင်ARP protocol ARP request packet ကိုပို့တယ်လို့ပြောတာလေ ARP request packet ကဘာကြောင့်ပို့ရလဲဆိုရင် destination IP ကို destination IP ရဲ့ MAC address ကိုရချင်လို့ destination IP ရဲ့ဘာကိုရချင်တာလဲ MAC address เนาะဒါကိုရဖို့အတွက် ARP request packet ကိုပို့တာเนาะ ARP request packet ပို့ရတဲ့အကြောင်းရင်းဘာကြောင့်လဲဆိုတော့ server တွေကနော်လား input သွင်းပြီဆိုရင်ဆရာတို့သွင်းတဲ့ input က destination IP ကိုဆရာတို့က input သွင်းပေးမှာ။နောက်မှပေးနေဆိုရင်လည်းပေးနေနောက်မှာ destination IP ထည့်ပေးမယ်။ဥပမာဆရာတို့တစ်ခုခုပေါ့။နောက် RAM ဖွင့်ပြီးတော့ buslet ကိုသွားမယ် destination မှာ file service ယူသုံးမယ်ဆိုရင်တော့မှဆရာတို့ကိုသွားမယ်ဘယ်သူရဲ့ IP ထဲမှာ။ server ရဲ့ IP ကိုဆရာတို့ရိုက်ထည့်ရမယ်။အများနဲ့ဆရာတို့ destination IP ကို input သွင်းပေးရတယ်။ဒါ IP ဟုတ်နော်။အဲ့ destination IP ရဲ့ MAC address ကိုမသိရင်သိအောင်ရှားတယ်အဲ့ကိစ္စကိုဘယ်သူကလုပ်တယ်ဆိုတော့ ARP protocol အခုလုပ်တာ ARP protocol ဘာပို့ပြီးရှားတယ်ဆိုတော့ ARP request packet ကိုပို့ပြီးတော့သူရှားတဲ့ခါကျရင်မှန်ကန်တဲ့ကွန်ပျူတာက ARP ဘာပြန်ပို့လဲ reply packet ပြန်ပို့ပေးတယ်အဲ့ reply packet ထဲမှာတော့ဘာပါလာမလဲဆိုရင်ခုနကတော့ဆရာတို့တောင်းလိုက်တဲ့ destination IP ရဲ့ MAC address က ARP reply packet ထဲမှာပြန်ပါလာလိမ့်မယ်เนาะလက်တွေလည်းပြန်ပါပါအဲ့ဒီ reply packet ထဲမှာပါလာတဲ့ကိုသွားမဲ့ destination IP နဲ့ MAC address ကိုဘယ်မှာသွားသိမ်းလဲဆိုတော့ ARP cache ထဲမှာသိမ်းပါတယ်เนาะဒါဆရာတို့ focus လုပ်အောင်ပါဒါကြောင့် ARP protocol ရဲ့အလုပ်တွေဒီအလုပ်၄ချက်ကိုတော့မှတ်ထားမှရမယ်เนาะဒီ၄ခုလောက်ရတယ်ဆိုတော့သိထားမှရမယ်ကောင်းပြီဒါဆိုရင်ဆရာတို့ခုထပ်ပြီးတော့ပြမှာအဲ့တော့ ARP protocol ကเนาะသူပို့ပြီးဆိုရင်ဆရာတို့ရဲ့ frame ရဲ့သဘောတရားမှာဆရာတို့မနေ့ကလည်းပြောတာเนาะ Ethernet frame မှာ destination MAC ရှိတယ်so MAC ရှိမယ်ပြင်ဆရာတို့ ether type ရှိမယ်ပြင်ထဲမှာ packet ဒီ packet က ARP packet ဖြစ်တော့မှာဆိုတော့ ether type က0806တန်မိုးဖြစ်ရလိမ့်မယ်เนาะဒီတန်မိုးဖြစ်ရလိမ့်မယ် okay ဒါဆိုရင်အထဲထဲမှာတော့ဒါဆိုရင်တည်လာမဲ့01 bit ကဘသူရဲ့ format နဲ့ဆိုရင် ARP protocol နားလည်တဲ့ packet format ဖြစ်ရမယ်အခုဆရာတို့ diagram လေးထပ်ဆွဲပြအောင်နော်ဒီမှာနှလုံးချိတ်ထားတဲ့ပုံလေးပြန်ဆွဲမယ်ကြားထဲမှာ switch ရှိတယ်
မနေ့ကလည်းပြောခဲ့ပါတယ် Swiss ဒီ frame ကို fall လုပ်တယ် Swiss နဲ့ပတ်သက်တဲ့အကြောင်းเนาะပြောထားတယ်ခုစကုမ္နာနှလုံးဒီနားမှာဆွဲလိုက်ကုမ္နာရဲ့နောက်ကတိုင်မှာ Amisus တွေပါပြီးသားဆရာတို့မနေ့က exam ပဲပြောတယ် 0A တို့ 0B တို့ 0C ဒီလိုပြောထားတယ်ဒါပို့1ပို့2ပို့3 Swiss ကလည်းခုမှ power စဖွင့်လိုက်တာဖြစ်လို့ Swiss ရဲ့ MAC address table ထဲမှာဘာမှမရှိသေးလို့လို့ဆို MAC address ပို့ ID เนาะတချို့ကြောင့်လည်း egress interface လို့သုံးတယ်เนาะ egress တောင်ဖြစ်တဲ့ egress interface เนาะဘာ interface လဲ egress interface attract interface လို့ပဲပြောတယ်เนาะပို့ ID လို့မရေးဘဲနဲ့ egress interface လို့ရေးလဲနားလဲရမယ်เนาะဒီနေရာလေးမှာပေါ့ကျွန်တော်ပို့ ID ပေါ့အဲဆိုရင်ဆရာတို့ပုံမှန်အဖြစ်တော့ဆရာတို့လောက်ရတဲ့လောက်ကတော့ဒီကွန်ပျူတာတိုင်းမှာ IP address ပေးလိုက်တာပဲ192.168.0.1 ပေးလိုက်မယ်192.168.0.2 ပေးလိုက်မယ်192.168.0.3 ပေးလိုက်မယ်အဲဆရာတို့လောက်လိုက်တဲ့အလုပ်တွေဒါပေမဲ့ဆရာတို့လောက်ကတော့ကွန်ပျူတာတွေမှာ IP ပေးလိုက်တာဒါပေမဲ့ကိုတိတာမှာနောက်ွယ်မှာအဲ့ဒီကွန်ပျူတာနဲ့ IP address နဲ့ဟုတ်တယ်AI protocol မှာပြင်လုပ်ထားပြီးပါပြီ။ဘာကြောင့်လဲ Celery ရဲ့ computer တွေမှာ AI protocol ရှိတယ်။ Celery computer operating system ပဲ protocol ရှိတာလေ။ဒါပေမဲ့ AI protocol ပဲရှိတာမဟုတ်နော်။နောက်ဘာသူရှိသေးလဲ IP protocol လည်းရှိသေးတယ်။ဟုတ်မလား။ AI protocol ဒါဆိုဒီ computer ထဲမှာမရှိဘူးလား။ရှိတာဗော computer တိုင်းရဲ့ operating system တိုင်းမှာအခုဆရာပြောတဲ့ protocol တွေကရှိလို့ရှိနေရတယ်Okay ဒါဆိုရင်ဆရာတို့တစ်ချက်တည်းမှာထပ်တွေးကြည့်မယ် ARB protocol ကပို့မယ် ARB packet လက်ခံတဲ့ကွန်ပျူတာစီကိုရောက်ပြီဆိုရင်အဲ့လက်ခံတဲ့ကွန်ပျူတာထဲမှာရှိရဘယ်သူကပဲနားလည်မှာလဲဆိုတော့ ARB protocol ပဲနားလည်မှာဘာကြောင့်ဆိုတော့ ARB protocol ပြောတာကို AI protocol ပဲနားလည်မှာအဲ့လိုပဲ IP protocol ပြောတာကိုလည်းတစ်ဖက်ဆက်ထဲမှာရှိနေတဲ့ IP protocol ပဲနားလည်မှာဒီလိုသဘောပေါက်အောင်မယ်အဲ့တော့ AI protocol ချင်း AI protocol ချင်းပြောမယ် packet format လေးတော့ကြည့်ကြည့်အောင်နော် ARB ရဲ့ packet format လို့ခေါ်တယ်ဒါမှမဟုတ် ARB packet လို့ပဲသုံးပါနော်နောက်တော့ဒီ physical address ကိုအဓိကအသုံးပြုပြီးလုပ်တယ်လို့ဆရာတို့ပြောတာနော်အဲဒါကြောင့်ဒီမှာ physical address နဲ့ပတ်သက်ပြီးတော့အသားပေးပြီးတော့ပြောနေရ ARB packet format ဦးစောဒီမှာတွေ့သမျှနော်ဒီပုံလေးတွေရောဒီပုံလေးတွေရောဒီပုံတွေရောအကုန်လုံးဒီ ARB packet တွေပြီနော်သူပြတာအတူတူပဲဒါမဲ့ဆောက်ဒီမှာပြဒါတိတိကျကျပြဒီကောင်ကနော်ဒါလုံးဝတိကျတယ်နော်ဒါလေးကျန်တဲ့ဟာတွေတိတ်ပြီးတော့အရင်မတိကျအောင်နော်ဒါနည်းနည်းအပေါ်ရန်ဆန်နေပြတဲ့ပုံမျိုးပြရမယ်အဲ့တော့အခုမြင်နေရတာ ARB packet format ဆိုတော့သူကဘယ်လောက် ARB packet ကိုတိစောက်ထားတဲ့ bit ကဘယ်လောက် bit ရှိတယ်လဲဆိုစုစုပေါင်းဆိုတော့ဒီမှာအကွာအဖြစ်ကြည့်လိုက်မယ်ဆို1 2 3 4 5 6 9ကွက်ရှိတယ်တကယ်ကွက်က9ကွက်နော်ဒီလိုမျိုးလေးဒါနော်ဒါသူက32 bit နဲ့ပဲရေးကြတယ်ဒီကနေဒီထိ32 bit နော်32 bit ပဲဘာလို့လဲဆိုတော့အရင်တော့စထွက်တဲ့ processor တွေက32 bit processor တွေနော်32 bit နောက်ပိုင်းမှာ64 bit ဖြစ်လာနော်32 bit processor ခေတ်မှာရေးခဲ့တဲ့ protocol ဆိုတော့32 bit နဲ့ပဲရအောင်လုပ်ကြတယ်နော်ရေးကြနော် okay ကောင်းပြီဒါဆိုရင်အဲ့မှာ hardware type အဲ့တော့ AI protocol ကနော်အခုမှဒါ01အစီအစဉ်တွေနော်အစီအစဉ်တန်းလေးတွေပေါ့ဘယ်လိုလာမလဲဆိုလို့ရှိရင်ကျွန်တော်တို့ Ethernet frame ကိုတစ်ချက်ပြန်တွေးကြည့်မယ်နော် Ethernet frame မှာ destination MAC ရှိမယ်48 bit ပင်ဆို MAC 48 bit လာမယ်ပင် Ether type 16 bit လာမယ်โอเคနော်ဒီတန်မိုးတွေအဲ့တန်မိုးပြီးတာနဲ့ဒီအထဲထဲမှာ packet လို့ပြောရလေအဲ့ packet ဒီ ARB packet ဟိဆိုရင်တော့ Ether type က006ဖြစ်မယ်ဟုတ်လားဒီထဲမှာစရုပ် packet ကိုတည်လာမယ်ဒါ packet ဖြစ်မယ်အဲ့ packet Ethernet frame ထဲမှာဟုတ်လားဒါတော့အနောက်မှာတော့ frame chassis ပေါ့နော် FCS ရှိမယ်ဒီ
ဒီအတွင်းထဲမှာတည်လာတဲ့ packet စုစုပေါင်းပမာဏဘယ်လောက်တည်နိုင်မလဲဆိုရင်1500 byte တည်နိုင်လိမ့်မယ် packet size ကဘယ်လောက်တည်နိုင်မှာလဲ1500 byte အားလေးမှတ်ထားပါအဲ့ packet size Ethernet frame เนาะဆရာ Ethernet frame တော့ကိုပြောတာ Ethernet frame ဒီအဲ့ frame တစ်ခုသူ့ရဲ့ frame ထဲမှာတည်လာနိုင်တဲ့ packet ပမာဏဒီဘယ်လောက်ပဲတည်နိုင်ဆိုရင်1500 byte ပဲသူတည်နိုင်လိမ့်မယ်เนาะသူတစ်ခါတည်းတော့1500 byte ပဲတည်တယ် okay 1500 byte ဆိုတော့เนาะဆရာတို့ကတွက်လိုက်မယ်ဆိုရင်ဘယ်လောက်ရှိလဲဆိုတော့เนาะလာဆရာတို့ဒီမှာเนาะဒီကောင်ဆရာတို့1500 byte ဆိုဆရာတို့သိရမှာ MTU size ပေါ့เนาะ maximum transmission unit အဲ့ဒါကိုပြောချင်တာเนาะလာဘာရှော့ထောက်ပါမလို့ခင်เนาะ MAHI MUN ပါလဲ maximum DIN SMI SSI1 transmission unit MTU size လို့လည်းခေါ်တယ်เนาะ packet size 1500 byte ကိုဘာလို့ခေါ်လဲ MTU size ဟုတ်ပြီเนาะ MTU size လို့လည်းခေါ်တယ်သိတာမယ်เนาะOkay အဲ့တော့ဒါဆိုရင် Ethernet frame ရဲ့ MTU size ကဘယ်လောက်ရှိလဲဆိုရင်1500 byte MTU size ဆိုတာဘာကိုပြောရလဲဆိုလို့ရှိရင် packet တစ်ခုရဲ့ပို့နိုင်တဲ့ size ကိုပြောတာဟုတ်ပြီနော် packet တစ်ခုအများဆုံးပို့လို့ရတဲ့ size ပမာဏကိုပြောတာနော် Okay ကောင်းပြီဒါဆိုရင်အခုဒီမှာ1500 byte တင်နိုင်တယ်ဆိုတော့စမ်းမစမ်းကြည့်ကြည့်အောင်အဲ့1500 byte ထဲမှာစမ်းလားမစမ်းလားကြည့်ကြည့်32 bit လေအကွက်က9ကွက်ရှိတော့တယ်မလားအဲ့ဒါ9ကို32နဲ့မြောက်လိုက်ပေါ့ဘယ်လောက်ပဲရှိသေးလို့ bit ကတော့ byte နဲ့ပြမှာနော်ခုနှစ်အမြောက်32ဒါ bit ထွက်လာတာအစား8နဲ့ထပ်စားလိုက်28 byte ပဲရှိအဲ့ဒါဒီထဲမှာ28 byte ကလေးပဲရှိEthernet เนาะလာ packet ပို့မှာ28 byte ပဲဆိုတော့လွတ်ကျွတ်ကိုပါပဲလေစမ်းတယ်เนาะထဲပို့လို့ရတယ်ဒါနားလေတာမနော် frame တစ်ခုတည်းနဲ့ဒါပို့လို့ရတယ်အကဲ1500 byte ကျော်သွားရင်တော့ခွဲတည်ရတယ်เนาะ1500 byte ကျော်သွားရင်ဘာလုပ်အောင်မလဲခွဲပြီးတော့တည်ရမှာเนาะ okay ဒါကတော့ခွဲတဲ့ကိစ္စတွေဘာတွေရောအရှိရောက်မှဆက်ပြီးတော့ပြောမှာဒီမှာ ARB packet ကိုတော့ဘယ်တော့မှခွဲတည်ကြမလို့သူ့ရဲ့ packet size က28 byte ပဲရှိမှာကောင်းပြီဒါဆိုရင်ဆရာတို့ကဒီမှာเนาะဆရာတို့ bit အနေနဲ့ပြောမယ်ဆိုရင်ဒီမှာ48 bit ယူသွားပြီပြီးဒီမှာ48 bit ပြီးဒီမှာ16 bit အဲ့ဒီ bit ပြီးတာနဲ့ဒီမှာစလိုက်မဲ့ bit က hardware type ဆိုတဲ့16 bit ထပ်လိုက်ပြီအဲမှာ AI packet လေ16 bit အဲ16 bit ဒီပါလာပြီလေ hardware type ပြီးနောက်ထပ်16 bit ထပ်လာမဲ့ protocol type ပြီးနောက်ထပ်4 bit 8 bit ပြီးနောက်ထပ်8 bit ဒီမှာလာမှာ01ပြီး OP code 16 bit ပြီးပို့လိုက်တဲ့ computer ရဲ့ MAC address ကဘယ်နှ bit ရှိတာ48 bit 48 bit ဆိုတော့သူဘယ်လောက် bit ယူလဲဒီမှာကြည့်လိုက်လေဒီကနေထိသူယူတာ32 bit မလောက်သေးဘူးဆိုတော့ဒီမှာတော့ထပ်ယူတယ်16 bit ပေါင်းလိုက်ဘယ်လောက်လဲ48 bit ပို့လိုက်တဲ့ computer ရဲ့ MAC address ပါမယ်ပြီးရင်ပို့လိုက်တဲ့ computer ရဲ့ IP address ပါမယ်เนาะပို့တဲ့ computer ရဲ့ IP ပြီးရင်သွားမဲ့ computer ရဲ့ MAC သွားမဲ့ computer ရဲ့ IP ဒီလိုပါလာတယ်အဲ့မှာဆရာတို့ hardware type ကဘာကိုညွှန်းမှာလဲဆိုရင်ဒါဆိုခုဆရာပြနေတဲ့ဒီ header ဒီအခု format လေးကိုเนาะဒီ01 pattern လေးပေါ့เนาะစီထားတဲ့ format လေးကိုဘယ်သူနားလည်မှာလဲဆိုရင် AI protocol နားလည်မှာဒါ AI protocol နားလည်တဲ့ packet format ကဒါเนาะလားဒီနေရာမှာရှိနေတဲ့တန်ဖိုးကို hardware type လို့ပြထားတယ် AI protocol သိတယ်ပထမဆုံးလာတဲ့16 bit ဒီ hardware type ဆို AI protocol သိတယ်ဒုတိယလာမယ့်16 bit ဒီ protocol type ကိုညွှန်းတယ်ဆိုတော့သူသိတယ်နောက်အဲ့ဒီ32 bit ပြီးတာနဲ့နောက်ထပ်လာမယ့်8 bit hardware address LAN ဆိုတာသူသိတယ်နောက်ထပ်လာမယ့်8 bit protocol address LAN ဖြစ်တယ်ဆိုတာသူသိတယ်နောက်ထပ်လာမယ့်16 bit ဒီ operation code ပြရဆိုတာသူသိတယ်ဒီလိုရေးရတာเนาะ AI protocol ပြောရရင်နားလည်ပြီးသားဒါဆိုရင်ဆရာတို့ခုနော်လားအဲ့မှာ hardware type ကတော့ Ethernet ကတ်လားနော်လားဟို ADSC လား frame relay ကတ်လားအစရှိသဖြင့်ပေါ့နော်ပေါ်ပြဖို့အတွက်သုံးတာအဲ့ hardware type ကဒါပေမဲ့ဆရာတို့ဒီမှာတွေ့ရမှာ Ethernet ပဲတွေ့ရတော့မှာနော် Ethernet ဆိုလဲ Ethernet ရဲ့တန်မှုအတိအကျရှိရနော်ဒီ hardware type ကဆရာမရှာကျင်တော့ဘူးနော်1နော်မှတ်ထားလိုက်1ဖြစ်လိမ့်မယ် protocol type မှာကျတော့0800နဲ့ပြဘာကြောင့်ဆိုတော့ IP address ပဲဖြစ်မှာဖြစ်လို့ IPv4 address ကိုပဲထောက်ပြလိုက်ဒီ0800ဘာနဲ့တော့တွေ့လဲဆိုတော့ Ether type နဲ့တော့တွေ့တာဒီမှာရှိနေတဲ့တန်ဖိုးနဲ့အတူတူပဲသူပြမှာ Ether type မှာလည်း0800ဆိုရင်အထဲမှာတည်လိုက် packet IP packet ဒါမှကျတော့ IP protocol ဖြစ်ကြောင်းသူကပြချင်တာ ARB အတွက်နော် Okay 0800ဒီနေရာမှာပြမယ် hardware address လမ်းက10 byte ရှိတယ်ဆို06လို့ပြလိုက်မယ် hexadecimal နဲ့06 mean ပါလဲ10 byte protocol က IPv4 address 4 byte ရှိပါတယ်04နဲ့ပြမယ်နော် IPv4 ဒီ4 byte လေဟာလာဆို0000တလုံးမှာ8 bit မှာလား8 bit ဒီ1 byte ဒါလည်း1 byte
ဟာနော်ဒါလည်း 1 byte ဒါလည်း 1 byte ဆိုတော့ဘယ်လောက် byte ရှိလဲ 4 byte okay အဲ့ညမှာအဲ့4 byte နဲ့ပြမယ် now opcode operation code opcode ကဘာကိုညွှန်းပါလဲဆိုရင် ARP request လုပ်တာလား ARP reply လုပ်တာလားဆိုတော့ခွဲခြားဖို့အတွက်ပြမယ် request ရ reply ကိုခွဲခြားဖို့အတွက် opcode ကအဲ့တော့ request ဆိုရင်1နဲ့ပြမယ် reply ဆိုရင်2နဲ့ပြလိုက်မယ်ဒီနေရာမှာဒါပို့တဲ့ computer ရဲ့ MAC ပို့တဲ့ computer ရဲ့ MAC ပါမယ်ပြီးရင်ပို့လိုက်တဲ့ computer ရဲ့ IP ပါမယ်ဥပမာပို့လိုက်တဲ့ computer ရဲ့ IP က 191.6.0.1 ဆိုဒီနေရာမှာ 192.168.0.1 32 bit ဆိုတော့ဒီမှာ16 bit ပဲရှိရလေဒီက16 bit မလောက်လို့သူအောက်မှာထည့်ယူတာတွေ့လား16 bit အဲ့နှစ်ခုပေါင်းမှာဘာဖြစ်သွားလဲ bit IP တစ်ခုတော့လုံလောက်เนาะ IP address ရဲ့ပို့လိုက်တဲ့ computer ရဲ့ IP ပေါ့ပြီးရင် MAC address ဒီနေရာမှာ MAC address နဲ့ပတ်သက်ပြီးဆရာဘာပြောတာရှိလဲဆိုတော့ ARP protocol ကသွားမဲ့ destination IP ရဲ့ MAC address ကိုမသိရင် ARP request packet ကိုပို့ရမယ်လို့ဆရာတို့ပြောထားတယ်သွားမဲ့ destination IP ရဲ့ဘာမှမသိလဲ MAC အဲ့ဒီနေရာမှာအဲ့တော့ဘာတောင်းနေလို့ဆိုတော့ဒီမှာ input က target hardware address ကတောင်းနေတော့မယ်သွားမဲ့ destination IP ရဲ့ MAC တော့မသိဘူးအဲ့ destination MAC address ကဒီမှာထပ်လို့နေတွေ့လား okay အဲ့ target hardware address မှာမသိဘူးဆိုရင်ဘာသုံးရလဲဆိုတော့ရှိသမျှတန်ဖိုး0တွေသုံးရတယ် any MAC address ကိုစားပြုတယ်ဒါမနေ့ကပြောတာနော် standard သတ်မှတ်ပြီးတော့ဖယ်ချန်ထားတဲ့ MAC တွေ1 2 3 4 5 6 okay target hardware address မှာ0တော့00ဆိုတဲ့0တွေပဲ48လုံးဒီ MAC address ကိုသုံးရတယ်မသိလို့ဒါပေမဲ့ဘာလို့သိလဲဆိုရင် target protocol address ဆိုတာသွားမဲ့ destination IP အဲ့ destination IP ကဆရာတို့ကိုယ်တိုင် input သွင်းပေးမှာအားကြောင့်ဒီမှာပါလိမ့်မယ်နော်ဒီလိုမျိုးသွားမှာနော်ဟလာ opcode ကလည်းမထားလို့မရအောင်နော် AI protocol တွေကကိုနောပေါ်မှာ AI protocol တစ်ခုတည်းရှိတာမဟုတ်ဘူး topology လည်းကြည့်လိုက်အောင် AI computer 3လုံးရှိရဆိုရင်ဒီမှာလည်း AI protocol ဒီမှာလည်းရှိတယ်ဒီမှာလည်းရှိတယ်အဲ့တော့ computer တစ်လုံးလုံးမှာရှိတဲ့ AI protocol ဘာလို့မှလဲဆို ARP request packet ပို့ပြီးဆိုရင်ကိုတစ်လုံးနဲ့ request packet ပို့မှာမဟုတ်တခြား computer တွေကလည်းသူသွားမဲ့ destination IP MAC မသိရင်တခြား computer AI protocol လည်း ARP request packet ပို့မှာပဲအဲ့လိုပို့မှာဆိုတော့အဲ့တော့ကိုစဉ်းစားကြည့်လိုက်ကိုဒီကွန်ပျူတာထဲမှာရှိနေတဲ့ AI protocol တစ်ခုအနေနဲ့ကိုစဉ်းစားကြည့်ဆရာဒီကွန်ပျူတာထဲမှာရှိတဲ့ AI protocol ကို AI protocol နေရာနေစဉ်းစားကြည့်လိုက်ကိုပို့မဲ့ ARP request packet ကိုက request packet ပို့တယ်တခြားသူများကိုစီ reply ပြန်လာမယ် reply packet လာမယ်ဒါမှမဟုတ်တခြားသူများ AI protocol ပို့တဲ့ ARP request packet ကိုရဲ့ AI protocol တွေကိုရောက်လာမယ်ကို AI protocol အနေနဲ့ခံစားကြည့်တယ်ဘယ်လိုခွဲခြားကြမလဲငါ request လုပ်လို့ငါစီကို reply လာတာလားဟုတ်ပြီနော်ဒါမှမဟုတ်ငါစီကိုသူများတခြား AI protocol ငါစီကိုလာပြီး AI request လုပ်တာလားခွဲခြားဖို့လိုလားမလိုလားလိုတယ်ဘာနဲ့ခွဲခြားတာ opcode နဲ့တော့ခွဲတာဒါကြောင့် operation code ထည့်တာအဲ့ operation code က bit က16 bit အဲ့ဒီမှာ16 bit မှာ1ဆိုတော့ကွာ0 0တွေပဲ16လုံး1လို့မြင်လိုက်နော်အဲ့ဒါ opcode ကအဲ့ဒါ request လုပ်တဲ့ packet 2ဆိုရင်တော့0 15လုံး10sorry 0 14လုံး102ပေါ့1နဲ့2ပဲလေလောဆယ်နိုင်လားမသိ01 bit နဲ့ပြန်ပြောပြတာ1နဲ့2ဆိုတာချုပ်ခေါ်လိုက်တာ decimal number နဲ့တစ်ခါတန်းခေါ်လိုက်1ဒီ request လုပ်တာ2က reply လုပ်တာရပြီအားလုံးက01နေပဲဟုတ်လားဝါဂျိုးပေါ်မှာထွက်သွားအဲ့01အစင်းလိုက်ထွက်သွားမှာဘယ်နှလုံးလောက်ထွက်သွားမယ်ထင်တော့01တွက်ကြည့်ရအောင်ဘယ်နှ bit လောက်ရှိမလဲလို့ destination MAC 48 frame chat sequence ဖယ်လိုက် request လုပ်တဲ့ထင်မှာမပါဘူး destination MAC 48 so MAC 48 ether type 16 bitဒီထဲမှာဆရာတို့ဘယ်လောက်ရှိလဲ28 byteကို bit ပြောင်းတော့ဆိုတော့224လားမသိနော်ဝါဂျိုးပေါ်မှာထွက်သွားမယ်01အရေးအတွက်ပေးရင်လက်တွေ့မြင်ရမှာနော်ဆရာတစ်ချက်ပေါင်းလိုက် byte နဲ့ပဲပေါင်းလိုက်တော့မယ် destination MAC 10 byte ဒုတိယမြောက် so MAC 10 byte ပြီးရင် ether type က4 byte လား2 byte လားအဲ့ပဲ16 byte လေ2 byte ပြီးခုနကမှာဘယ်လောက်28 42 byte ARP request packet ကို Ethernet frame မှာရှိတဲ့ bit ကိုစုစုပေါင်းဝါဂျိုးပေါ်မှာထွက်သွားမှာ42 byte ဆိုတော့အဲ့42 byte ကို bit ပြောင်းလိုက်လေအမှထွက်သွားမယ်01 10cb ထွက်သွားမယ်01ယူတော့ဆရာကွက်တိတွေ့အမြောက်8 336 bit ကွက်တိတောင်ဖမ်းလို့ရတယ်01ယူတော့ဘယ်လိုထွက်သွားမလဲဆိုတာနားရလား okay ကောင်းပြီကြည့်ဒီလိုဆိုရင်ကြည့်အောင်နော်အားလေးလည်းဆရာကြည့်ကြမယ်
နော်ဒါလေးတခု ARB ဒီ ARB protocol ရဲ့ request reply packet ကိုနော်ဆရာတို့ကြည့်ကြမယ်အဲ့တော့ရေးကြည့်ရနော် ARB protocol အများတန်း ARB သွားမဲ့ destination IP MAC address ကိုမသိသူ ARB request reply လုပ်မှာပဲနော်လောလောဆယ်ဒါလေးနဲ့အရင်စပြနော်ဒါနဲ့အရင်စပြမယ်ဆိုတော့ဒီမှာရှိတဲ့ command လေးက pin ဆိုတဲ့ command နဲ့အရင်စလိုက်ပြီ pin ဆိုတဲ့နောက်မှာသူထည့်ရအောင်မယ် destination IP သူသွားမဲ့ command IP 192.168.0 ဘယ်လောက်လဲသူ့ကိုသူသွားမှာနော်ဒီမှာရှိတဲ့ command နော်သူ pin ပြီအဲ့ဒါဆိုရင် so IP က okay so IP ဒီပိုင်းမရေးသေးဘူးငါထားလိုက်အဲ့တော့ 0.2 IP ကို pin လိုက်တယ်ဆိုတော့အရင်ဆုံးဆရာတို့စဉ်းစားမှာ ARB cache ကိုစကြည့်ရမှာ IP protocol ကလာယူတာတကယ်တမ်း IP protocol ARB cache ထဲမှာရှိတဲ့ data ကိုလာနိုင်တာနော်လားလောတဲ့ ARB cache ကအခုမှစပြီးတော့ pin လာဆိုရင် ARB cache ထဲမှာဘာမှရှိမှာမဟုတ် ARB cache ထဲမှာပုံမှန်ဆိုတော့ဘာရှိရမလဲဆိုတော့အဲ့ဒီ 192.168.0.2 IP ရဲ့ဘာရှိရမလဲ MAC ရှိရမယ်ဒီလိုရှိနေရမယ်အဲ့လိုမျိုးမရှိနေဘူးဆိုရင် IP protocol ကသွားမဲ့ destination IP ရဲ့ MAC address frame မှာတက်ဖို့အတွက်မသိတော့ Ethernet frame မှာဒီ IP ကိုသွားမယ်ဆိုရင် destination MAC က frame မှာဘယ်လောက်တက်ရမလဲဆိုတော့မသိတော့အဲ့ဒါကြောင့်မလို့ဘာလုပ်ရလဲဆိုတော့ဆရာတို့ကဒါ pin ဆိုပြီးတော့ 191.6.0.2 ထည့်ပြီး enter ခေါ်လိုက်မယ်တကယ်တမ်းအရင်ဆုံးနံပါတ်1စလောက်ရတာက AI protocol ဒီ IP ရဲ့ MAC address ARB cache ထဲမှာ already သူကြိုးရှိအောင်လုပ်ပေးတာသူမရှိဘူးဆိုရင် IP protocol ပို့မဲ့ packet ဒီ frame ဖြစ်နေထွက်ခွာလို့မရနော် packet ကို frame ထဲမှာပဲထည့်ပို့ရတာအများတန်းဘာလို့လဲသွားမဲ့ destination IP တော့တည်တယ်အဲ့ဒီ IP ရဲ့ MAC address ကိုမသိလို့နောက်တော့အကြောင်းပြောနေရလေနောက်တော့ဒီ physical address ကအရေးကြီးတယ်လို့ဆရာပြောတာဒါဆိုရင် ARB cache ထဲမှာသွားမဲ့ destination IP MAC မရှိဘူးဆိုရင်ရဖို့အတွက်ဘယ်သူကလုပ်ပြရဆို ARB protocol ကလုပ်ရ ARB protocol ဒီ ARB request packet ပို့တယ်ဆိုတော့ carrot cell ဒီနေရာမှာ ARB protocol ကိုပြန်ရေးတော့မယ် ARB protocol မှာတော့ထုံးစံတိုင်းပဲသူ့မှာတော့ဘာတွေပါမလဲဆိုတော့ hardware တွေဟဟလား hardware type မှာ ethernet ဖြစ်ကြောင်းပြမယ်နော် hardware type ကဘာဖြစ်ကြောင်းပြမှာလဲ ethernet ပေါ့ internet ကဖြစ်ကြောင်းပြပြီး protocol type မှာတော့ဘာပြမလဲ IPv4 ပေါ့ဟုတ်တယ် IPv4 address ဖြစ်ကြောင်းပြ IPv4 packet ပေါ့ဒါမျိုးပါမယ်ပြီး hardware site နော်လား hardware site က06 byte protocol ကprotocol 04ပြီး server ရှိတော့ Opico က request လုပ်တာဆိုတော့ဘာဖြစ်မလဲ1နော်1ဒါ0001ပေါ့နော်ဒီလိုလာမှာဘာလို့16 bit ပြီးရင်ပို့လိုက်တဲ့ computer ရဲ့ဘာလာမှာလဲ MAC ပို့လိုက်တဲ့ computerရဲ့ MAC address Sana MAC ဘယ်လောက်နဲ့လာမှာ08ပြီးရင်ပို့မဲ့ computer ရဲ့ IP Sana IP Opico ဆိုဘာလို့ကြောင်းပို့တာလဲဆိုတော့ request လုပ်တာနော် RE ကျူလို့ရေးတာလဲနော် request လုပ်တာ Sana ရဲ့ IP ဘယ်လောက်လဲ 192.0.1 ပင်ဘာထပ်ပါအောင်ပါလဲတောင်းမဲ့ကွန်ပျူတာရဲ့ target MAC target MAC ကသိလားမသိဘာသုံးလဲဟုတ်တယ်ဘယ်လောက်အကြံကြီးလဲနော်ကြိုတင်ပြီးခြံထားခဲ့တာနော်တွေ့လားရှိရှိသေးသေး MAC တွေအားလုံးကိုစားပြုတယ် any MAC ကိုကြိုတင်ပြီးခြံထားခဲ့တာဒီလိုနေရာမှာထည့်သုံးဖို့အတွက်မခြံထားဆိုအဲ့နေရာမှာ48 bit ပါမှာလေမထည့်လို့မရဘူးတွေ့လား48 bit ပြအောင်မလုပ်ပါနဲ့ဒီ MAC ထည့်ပါ0တွေပဲဘယ်လိုလဲအဲ့နေရာမှာ48လို့ပြင်သွားမဲ့ကွန်ပျူတာရဲ့ IP target IP target IP ဘယ်လောက်လဲโอเคဒါပို့မယ်ဆိုတော့ဒီ packet တွေဘယ်ထဲမှာထည့်ပို့တော့မှာလဲ frame ထဲမှာโอเค frame ထဲမှာထည့်ပို့မယ်ဆိုတော့ကဲ frame เนาะဒါ packet ARB packet AI packet ဆိုတော့တေချာပေါက် ether type ကဟုတ်တယ်0806ဖြစ်သွားပြီဒါ ether type ပ
Pay the Mapalame. So amazing. So amazing. I love him. 0A. Okay, the name of Tassanada Tapola, no? Destination amazing. Lonely Rome. Sanadia, go to Ame Kumdae, IBA amazing. Just Serumatilo, Eabiro cost Pagapo. Pain, when I was 02, Dicumda 02, Napinakama. 02 IBA amazing. Dicumda Tivo. Tomorrow, Tiger and Swear of Kuku and Kurotinia, the Masia Uman in a year 0 billion. I'm at again now, Chilazo, Hukunaticuna motively. Not Tivo to Aero Palola, who Iabiro Pagago Puma, Dorali. Aero Pagago Puma Suro. Tommy destination IBA amazing, Matido Pova, Suma, but Bataluni normally. Destination is no. I am a party like this, Stanatama amazing, or FFF. Amazing broker, amazing, unique, amazing, Matica, amazing, broker, amazing. Dinner must tell them like brokers. One even laser shallow. Why Juba, my Pamazu South Ame, no, 01 Tidema, one even laser shallow Satra. We do no laser shallow Tralavi, so amazing. Dora to set head on 01 year. Sanane 01 you, Coco be Pionia. Pay eat that such a 00 Sipa. Pay ARBA packet a bit tattoo. Dwella, a frame, a toilet 01. Okay, destination MEC or FFFD standard Tamatare MEC chip pare. The MEC address the Sussio Yato and Swift Parliaments of Nani Tapion. Or different Pobi, no? Coming, or that's in D time Domano, who's a bird. Okay, that's in Wajubama, Pulabi. Now, okay, and Mimaro, Kuna, Seru, Mina shoot on a jig frame. Now, Gaga frame, a frame, Pulabi. Wajubo, why are you shoot on G, a frame, Palumimale? 01 pity, OB 01. Your line, digital signal, digital line. Yalabi, so Swiss ye, Swissy, Yalabi, Unama Blale, one Swiss loaded Jam Georgia, listening loaded, landing loaded, 14 loaded. Listening frame, Rossiani. Digital signal when I saw Rossibama, Rossia was listening frame when I meant to Tiwan. TV so Swiss and ya frame loop Yanimino. Frame when I meant to landing loaded. Landing load as well, frame my pare so amazing address. Frame my pare so amazing, but Patama laser Shalona, do their laser Shalona. Frame my pare so amazing address, Patama laser Shalona, do their laser Shalona. Do their laser Shalona, do their laser Shalon, copy good like the frame my pare, do their meow 01 laser Shalon to copy good like so amazing. Landing load the color. Record of bees so amazing 0 blale. 0A. Boy, any blogger one, when I land of black. Do the army laser shallow to Tilo copy good black. The Talota laid on Malumia or near area, Senadino. To teach a little dano. Other copy Kubi Wabi, Rambo Matu sweating you. But I just got a Kuma power stuff when I took my bombs who could have frame when I look to Lano like Lano be to Balodomale, $400. Okay. Follow the Kama. Matava who pony no, who pony dorama. Follow the karma, destination MEC, Swissio, a all FFN, a chain I win, a tight chunage. Swiss Loma Ashia pony. Swiss got Swiss the A all FFF so the MEC address. Then you have one even laser shalom, 3 Rima. 2 Loma Lodi pony. When Lare in the face ma, Lay, chain the face alone, different poop line. Pony Beno, Kovadago. Had Globy Pole, not the frame machine destination, the Had Globy Pole, Swissi Diawa, the Java is the all FFF good twins on a Golomo in South Jadio. I don't see Yao. Pony Lotta, don't pass in Magalo. No, walk loose baby, small business of it, although, and a bright business of it, although Cisco should be father Zabella. Up on the way. That's a theory, no? John Lelumia, the local dealer, Daria. The MEC is not the matter. I'm not in it. Look, kind matter me. No, Balo only pin at area. Okay, Divino. Destination MEC all FFF net, Lare, Chinama. Swiss Balum Lesson, when Lare in the face man, Ray, Jane Duffy alone, boom. Okay, I don't demand tap you, not a question other tapola. And a balezo. When Lare Fraya, 01 bigly, that. The Fraya the cooler winner. When I Swiss you the cooler winner, Fraya. Oh no? I think that could have won Chala. When I saw raw Swissy Yaudi Swiska, Jane Duffy alone, a frame, poor Mazzo, did I pull me out?
tu copy ပွားပလိုက်ရတာ file ကို copy ပွားသူပဲ01 bit ဒါ तू ပွားပလိုက်တာအဲ့တော့အဲ့ဒီ frame ကို तू ဘာလို့လဲ copy တွေပွားပလိုက်တယ် copy တွေပွားပလိုက်တယ်ပွားပြီးဆိုရင်ဝင်လာတဲ့ interface မှာလေ interface အလုံးပို့ဆိုတော့အသီးသီးတော့ကွန်ပျူတာအသီးသီးတော့သူ့ရဲ့ interface တွေကနေ तू ပို့ချလိုက်ပြီကဲအဲ့တော့အဲ့ frame ပို့လိုက်ပြီဒီမှာလည်းပို့လိုက်ပြီ frame အဲ့တော့ဝါဂျိုးပေါ်မှာတော့01 bit ဖြစ်နေထွက်ခွာသွားပြီဒီတိုင်း network ကိုရောက်လာပြီဒီမှာလည်းအတိုင်းပဲ01 bit ဖြစ်နေထွက်ခွာသွားပြီဒီတိုင်း network တွေစီရောက်လာပြီဆရာကအားလုံး step by step တွေပြောနေနော်ဘာဖြစ်ဘာပြီးဘာလုပ်မယ်ဘာပြီးဘာလုပ်မယ်ဆိုတာနော် step by step ကိုပြောသွားတာဟုတ်ပြီဒါဆိုလို့ရှိရင်ကဲဒီကုမ္ပဏီ network စီလည်းရောက်ပြီ frame ဒီကုမ္ပဏီ network စီလည်းရောက်ပြီ frame frame တော့ရောက်လာပြီဆိုရင်အဲ့ဒီ frame ထဲမှာပါတဲ့ packet ကိုကွန်ပျူတာထဲမှာရှိနေတဲ့ operating system ထဲမှာရှိတဲ့ဘယ် protocol ကိုပေးဖတ်ရမှာလဲစဉ်းစားပြီနော်ကွန်ပျူတာတွေကအဲ့ဒါဘာနဲ့သွားကြည့်တာလဲ ether type နော်လက်ခံရရှိတော့ကတဲ့ ether type ကြည့်လိုက်တဲ့အခါမှာ0806ဆိုတဲ့တန်ဖိုးတွေ့ပြီဆိုတော့ ဒီထဲမှာပါလာတဲ့ packet ကိုဘယ်သူပေးဖတ်တော့မှာလဲဒါဆိုရင် AI protocol ပေးဖတ်တဲ့အခါမှာဒီမှာရှိတဲ့ bit တွေအားလုံးပြတ်သွားပြီနော်နောက်ကမှပြတ်သွားပြီဒါတွေမပါတော့ဘူး AI protocol ထဲမှာဒါတွေဟာမပါတော့ပါဘူး AI protocol ဖတ်တဲ့အချိန်ကိုရောက်သွားပြီဆို AI protocol ဖတ်မှာဒါပဲဖတ်မှာဒါရှိသေးလားအဲ့ 01 bit ကိုဖြတ်ချပလိုက်ရှင်းနေရဖက်လိုက်ဆိုတော့ပြတ်သွားပြီနောက်ကမှာဘာလို့ကြည့်ပြီဆိုတာ ਨੇ 0806ဆိုတာ AI packet ကိုပေးရပြီဆိုသိတယ်ကျွန်တော် AI packet ကိုလွှဲလိုက်ပြီလက်စိတ်ကမ်းလိုက်ဆိုပဲတော့လားမသိဘူးပြီးပြီလေသူကိစ္စနောက်ကကိစ္စပြတ်သွားပြီ AI protocol ဆက်ဖတ်ပြီကဲ AI packet ARB ဒီ packet ကို AI protocol ဖတ်ပြီ AI protocol ကြီး AI protocol ကြီးနားလေတာလေပို့နေတာက AI protocol ကပို့လိုက်တာလက်ခံတာမှာလေဘယ်သူပဲလက်ခံမှာလဲကိုနောက်ထဲမှာရှိနေတဲ့ကွန်ပျူတာတိုင်း AI protocol လက်ခံမှာအော်ဒီမှာတခုတော့မမေးလိုက်နဲ့နော် AI protocol ဒီငကိုတွေက IP နဲ့ MAC ကိုသူတို့ဘာလို့ထားပြီးသားလဲမပင်လောက်ထားတာအဲ့ဒါဆိုလို့ရှိရင် AI protocol ဖတ်တော့ AI protocol ဖတ်တဲ့အခါမှာ AI protocol ကသူဘာကြည့်မလဲဆိုတော့ OP code ကိုကြည့်တာပေါ့နော် OP code ကအဓိကဆိုတော့ဒါပဲပြောတော့မယ် OP code ကိုသူဖတ်တယ် OP code ကဒီမှာ request လုပ်တာမှန်ကိုနောက်ထဲမှာရှိနေတဲ့ခုနကကွန်ပျူတာနှလုံးပေါ့နော်အဲ့ကွန်ပျူတာနှလုံးဒီအဲ့ကွန်ပျူတာနှလုံးမှာရှိတဲ့ AI protocol တွေဒီဘာလို့မသိပါလဲ ARB request လုပ်မှသူတို့သိသွားပြီ AI request လုပ်တယ် AI request လုပ်တယ်ဆိုရင်သူတို့ကဘာကိုသုံးတော့မှာလဲဆိုတော့အဲ့ဒီ request လုပ်တဲ့အထဲမှာပါလာတဲ့ packet IP 32 bit နောက်ဆုံးတော့32 bit ပေါ့အဲ့ဒီ32 bit ကိုသူတို့ကသုံးပြီးတော့ resolve လုပ်မှာအဲ့32 bit ကတန်ဖိုးဘယ်လောက်လဲဆိုတော့ 192.168.02 ဒီမှာလဲ 192.168.02 အဲ့ဒီ32 bit ကိုသုံးပြီးတော့ resolve လုပ်မှာ resolve လုပ်တယ်ဆိုတော့ဒီ IP ကိုသုံးပြီးတော့ resolve လုပ်ကြည့်မှာ IP မှန်တဲ့ကောင်ဆိုရင်ဘာပြန်ထွက်လာမှာလဲ MAC ပြန်ထွက်လာမယ်အဲ့ဒါဆို reply ပြန်လိုက်မယ်အော်ဒီညမှာဆက်တစ်ခုပြောဖို့ကြံတယ်အဲ့တော့အဲ့ဒီ ARP request packet ကိုလက်ခံရရှိပြီဆိုရင်အဲ့လက်ခံရရှိတဲ့စက်မှာရှိတဲ့ AI protocol တွေကဘာလုပ်လဲဆိုရင်သူတို့ရဲ့ ARP cache ထဲမှာလဲအဲ့ဒီတစ်ခုပြောဖို့ကြံပါတယ်သူတို့ရဲ့ ARP cache ထဲမှာခုနကတော့ ARP request ထဲမှာပါလာတယ်ပို့လိုက်တဲ့ကွန်ပျူတာရဲ့ MAC နဲ့ IP ရှိပါတယ်အဲ့ဒီနှစ်ခုကို copy ကူးပြီးတော့ ARP cache ထဲမှာဆွဲသိမ်းထားလိုက်မယ်ဒါဆို ARP cache ထဲမှာဘယ်လိုတွေ့နေရမလဲဆိုရင် 192.168.01 သူ့ရဲ့ MAC 0A 192.168.0A เนาะဒီလိုတွေ့ရလိမ့်မယ်ဟုတ်ပြီအဲ့တော့မ resolve လုပ်ပြီเนาะခုနက target IP ကိုသုံးပြီးတော့ resolve လုပ်တဲ့အခါမှာ IP မှန်တော့ MAC ပြန်ထွက်လာပြီဆိုရင်အဲ့ဒီ MAC address ပြန်ထွက်လာတဲ့ set မှာရှိတဲ့ ARP protocol ဒီ ARP reply packet ပြန်ပို့ပါတယ်သူ AI reply packet ပို့တဲ့ခါကျရင်ဘယ်လိုဖြစ်သွားမလဲဆိုတော့ဒီ packet ရဲ့ပုံစံလေးကဒီလိုပြောင်းသွားလိမ့်မယ်ဒီဘက်က AI protocol ပို့တာเนาะ AI protocol ပြန်ပြီးတော့သူပို့မဲ့01 bit တိုင်း set ပြန်ရေးပေးမယ်အဲ့ဘယ်လိုပြန်ဖြစ်သွားပြီလဲဆိုတော့ hardware type ကတော့ ethernet ဖြစ်ကြောင်းပြမယ်ကွာနော် hardware type protocol type က IP ဖြစ်ကြောင်းပြရမယ်ပြီးရင် hardware side တွေ protocol side ဟဲ့လား hardware side protocol side အမှ OP code ပဲ OP code က0002ဖြစ်သွားပြီပြီးရင်ပို့တဲ့ကွန်ပျူတာရဲ့ sender ရဲ့ MAC ကကြတော့ဘယ်လောက်လဲဆိုရင် 0B ပြန်ဖြစ်သွားပြီ
ဒီတစ်ခေါက်ပို့မှာ0 PR ပြန်ပို့မှာနော်ဆန်နာရဲ့ MAC ကသူပြန်ဖြစ်ရမှာနော်သူကဆန်နာပြန်ဖြစ်သွားပြီနော်ပြီးရင်ဆန်နာရဲ့ IP ကဘယ်လောက်ပြန်ဖြစ်သွားပြီလဲ 192.168.02 ဖြစ်သွားပြီ target IP target MAC ဒီ 0A ပါဘာလို့သိတာလဲဝင်လာတဲ့က 0A နဲ့ဝင်လာတာဆိုကအဲ့တော့သွားပြန်သွားတဲ့ခါကျရင် target ကဘာနဲ့ပြန်သွားပြီလဲ 0A နဲ့ပြန်သွားပြီ target MAC 48 bit ယူပါပြီပြီးရင် target IP က 192.168.01 အဲ့လိုသွားမှာအဲ့ဒီဟာကိုဘာနဲ့ပြန်ထည့်ဖို့မှာလဲ Ethernet frame ထဲမှာအဲ့ဒါဆိုရင် MR0 က frame နေနဲ့ပြန်ချရေးကြည့်မယ် destination MAC မမှားစင်နော်အဲ့ destination MAC ဆို MAC ခေါ်ရစား destination နဲ့စတာနော် source နဲ့မလာနဲ့ source နဲ့စတာမဟုတ်ဘူးအားလုံး destination နဲ့ပဲစတာဒါ ARP reply packet okay ether type ကတော့ 0806 so MAC က 0B ဖြစ်သွားပြီ destination MAC က 0A ဘာလို့သိတာလဲဒီမှာ ARP cache ထဲမှာလည်းရှိပြီးသားသွားမယ် MAC IP ပြင်ပြီးတော့လာဝင်လာတဲ့ဟိုကဒီမှာကြည့်စန်နာရဲ့ MAC စန်နာရဲ့ IP 01အဲ့တော့ MAC ဒီမှာပြန်သွားလို့ 0A ဒါကြောင့်ပြန်သိတယ် ARP request ထပ်ပို့စရာမလိုဘူးဟိုဘက်ဒီဘက်တွေနော်အဲ့ဒါနဲ့အဲ့လိုမျိုးသာပို့ရင်ချင်းချင်းတွေထပ်ကုန်မှာနော်ပြီးမှမဟုတ်တော့ okay ဒါဆိုလို့ရှိရင် AI reply packet နော်ပြန်ပို့ပြီဆိုရင်ဒီ Ethernet frame နော်ပို့တော့မယ် okay Ethernet frame ဝါဂျိုးပေါ်မှာဒီ frame ဒီဘာဖြစ်နေထွက်သွားပြီလဲ01เนาะ digital signal ပေါ့เนาะ01နေဖြစ်နေထွက်သွားပြီဒါဝါဂျိုးရဲ့မြင်ဝါဂျိုးရဲ့ရှုထောင့်နေပြန်ကြည့်ပြောလိုက်တာကဲပို့လိုက်တော့ဇူးစီရောက်ပြီလေswitch ကတော့သူလုံးမဲ့လောက်တိုင်းလုပ်ပြီကဲ listening လုပ်နေတယ် frame ဝင်လာမှန်းသိပြီ frame ဝင်လာမှန်းသိရင်သူလမ်းလုပ်မယ်ဆိုတော့ frame မှာပါတဲ့ဒုတိယမြောက်48 bits ဆိုတော့ဘာလို့လဲ so MACကိုသူ copy ကူးလိုက်ပြီ48လုံး copy ကူးပြီးတော့သူတိုင်းနေ 0B point ဘလောက်ကဝင်လာလေ2ကဝင်လာတယ်ဒီလိုမှတ်လိုက်ပြီတိုင်းပြီးွားဆိုတော့သူဘာလုပ်မလဲဆိုတော့ follow ဖို့အတွက် destination MAC ကိုဖတ်ပြီ destination MAC သူတွေ့တယ် 0A ကိုသူတွေ့တယ် 0A ဒါဆိုရင် 0A တဲ့ 0A ဆိုတော့သူပြန်ပို့တော့နော် 0A 0A point ဘလောက်မှရှိလဲ1မှရှိရဆို1ကို follow လိုက်ပြီအဝါကျိုးပေါ်မှာ01ဖြစ်နေပြန်ထွက်သွားပြီ okay ဒါဆိုရင်လက်ခံရရှိကွန်ပျူတာစီရောက်ပြီဆိုလက်ခံရရှိကွန်ပျူတာမှာရှိ network က ether type ကြည့်လိုက် ether type သူပါတော့တွေ့လဲ0800ဆိုတော့အထဲမှာရှိနေတဲ့ပါလာတဲ့ packet ကို AI protocol ကိုပေးဖတ်လိုက်တယ်။ဒီမှာရှိတဲ့ AI protocol ကအဲ့တော့မှ ARP OP code ကြည့်လိုက်တယ်။ငါ့ကို reply လာတာ။ reply လာမှန်းသိပြီဆိုရင်ခုနကတော့ပို့လိုက်တဲ့ကွန်ပျူတာရဲ့ IP နဲ့ MAC ဒီမှာရှိပါတယ်။သူလည်းဘာလုပ်လိုက်ပြီလဲ ARP cache ထဲမှာပြန်ဆွဲသိမ်းလိုက်ပြီ။ဟုတ်ပြီဒါဆို ARP cache ထဲရောက်သွားပြီ။ ARP cache ထဲမှာဘယ်လိုရောက်သွားလဲဆိုရင် 192.168.0.2 0B အဲ့တော့မှဆရာဘာဆက်သွားလဲဆိုရင်ဆရာတို့ပင်းပါတယ်ဆိုတော့ ICMP request လုပ်တဲ့ packet နဲ့ request လုပ်တာတွေ ICMP တစ်ဖက်က reply လုပ်တာအဲ့တော့မှသွားတာ okay ဆရာဒီအဆင့်လေးမတက်သေးဘူးเนาะ ICMP request reply လေးတွေ ICMP နဲ့ပတ်သက်တာမတက်သေးဘူး ARP ကိုပဲဒီမှာလောလောဆယ်ပြောတာတယ် okay အဲ့ဒါကိုလက်တွေ့လေးချက်ကြည့်ရအောင်เนาะဒါဆိုရင်အမြဲတမ်းပုံသင်မှတ်ရတော့မှာကကိုသွားမဲ့ destination IP ရဲ့ MAC address ကိုမသိတဲ့အချိန်တိုင်းမှာအမြဲတမ်းเนาะဘယ် device ပဲဖြစ်ဖြစ်ဘယ် computer ပဲဖြစ်ဖြစ်เนาะလားဘလို့ပဲထုတ်ဟုတ်ပြီเนาะဘယ်သူလာဖန်တီးပေးเนาะဟာလား okay အမြဲတမ်း ARP request reply လုပ်တဲ့ကိစ္စကိုအရင်စလုပ်ရလိမ့်မယ်ဘယ်အချိန်မှာလုပ်မှာလဲသွားမယ် destination IP ရဲ့ MAC address ကိုမသိတဲ့ချိန်တိုင်းမှာအဲ့လောက်ထိသွားမယ်เนาะပုံလေးပြောလိုက်တာเนาะစိတ်ထဲအသေးသေးဆွဲသိချင်လို့ okay เนาะရမလားကောင်းပြီဒါဆိုရင်ဆရာတို့ခု01ဒါနောက်တစ်ခုသွားမယ်ဆိုတော့နောက်တစ်ခုက02
02 02 ဒီမှာလဲ MAC เนาะဒီမှာကြည့်ကြအောင် MAC okay ဒါဆိုဒီမှာသူရဲ့เนาะ ARB cash ကိုလည်းလောဆယ်ကြည့်တာမယ်ဒီလိုမရှိသေးဘူးကောင်းပြီလားဆရာတို့အဲ့ဒါတွေကိုအသေးစိတ်မြင်မှုတာကဆရာဝါရှက်ဖွင့်တာမယ်ဝါရှက်ဖွင့်ပြီးတော့မှဆရာတို့ကြည့်မှာအသေးစိတ်မြင်ရပါလိမ့်မယ်เนาะအခုဆရာတို့ ARB request replying လုပ်တဲ့အဆင့်ကိုပဲမြင်အောင်လို့ကြည့်တော့မှာเนาะဆရာတို့ပြီးရင်ဘာကြံသေးလဲဆိုတော့ IP protocol တွေ ICI protocol တွေနဲ့ပတ်သက်တာကြံသေးတယ်ကဲပြင်ကြရအောင်ပြင် 192.168.0.2 နောက်ွယ်မှာတကယ်လို့သွားအသေးစိတ်ကိုဝါရှက်နဲ့ကြည့်မှမြင်ရမှာเนาะဒီတိုင်းဆိုတော့ပေါ်ရမယ်မြင်ရမှာအဲ့တော့ဝါရှက်နဲ့ကြည့်ပြီးမှစမ်းမှာစားတွေကိုကောင်းပြီဒါဆိုဆရာတို့အခု ARB cache တွေပြန်ကြည့်ကြမယ်မ ARB cache ထဲမှာရောက်နေပါပြီ 0.2 နောက်ဆက်ကြည့်ရမယ်เนาะ 0.2 IP ရဲ့ MAC ပါနောက်ဒီဘက်ချမ်းမှာလည်းပြန်ကြည့်ကြည့်ရအောင် 0.1 IP ရဲ့ MAC ပါเนาะ cache တွေအသီးသီးရောက်နေပြီကောင်းပြီဝါဂျိုးပေါ်မှာထွက်သွားတဲ့ 0.1 အရေးအတွက်ကိုဆရာတို့เนาะလားဒီမှာဆရာတို့အခု frame ဆိုလို့ရှိရင်ဒါ frame เนาะလားဝါရှက်နဲ့ကြည့်တဲ့အခါမှာဝါရှက်က session 3ပိုင်းเนาะဆိုတော့ဒီမှာရေးပြလို့အပိုင်း3ပိုင်းပြီးသူပြတယ်တပိုင်းကတော့ဒါဒီတပိုင်းကတော့ဒါအနှစ်ချုပ်ပေါ့เนาะ description နဲ့ပြတယ်เนาะဒီတပိုင်းအနှစ်ချုပ်ဒါကတော့ description နဲ့တကွာပြပေးတာเนาะဒါက frame ရေးအတွက်ပေါ့ဒါကတော့ frame ရေးအတွက်ပြတဲ့ session ဒါကကြတော့ description နဲ့ပြပေးတာတကယ်ဝါဂျိုးပေါ်မှာသွားတဲ့ 0.1 ဒါလေးဒီကွက်လေးပဲเนาะဒါလေးပဲအဝါဂျိုးမှာထွက်သွား01ရေးအတွက်နားရလားမသိဘူးကျွန်တော်ဘာမှမပါဘူးဒါပဲပါဒါဆိုဆရာတို့တွက်ကြည့်အောင်ဝါဂျိုးမှာထွက်သွားပထမဆုံး1နေပဲ48လုံးဒီเนาะမလေး1နေပဲ48လုံး1နေပဲ48လုံးထွက်ပြီးသွားရင်ပြီးဒါဘာကိုပြောလဲ destination MAC ပြင်ဆို MAC 080027B0378 အဲ့ဒါဆို MAC 对啦，ဆိုအမီဆိုဒီကုနိုင်အမီစီ48ပဲလေပြီး ARB packet ဖြစ်ကြောင်းပြတာဒါဆိုဒါပါပဲအဝက်တာ16ပဲလေဟုတ်တယ်နော်အဝက်တာ16ပဲအဝက်တာမှာဘာ1ဆိုတော့ဘာဖြစ်ကြောင်းပြတာ Ethernet ပြီး protocol တိုင်း16ပဲလေ000ဘာဖြစ်ကြောင်းပြတာလဲ IP ပြီးပါလာမယ် hardware address site က10 byte protocol address site ကဘယ်လောက်လဲ4 byte ဟုတ်ပြီနော်ပြီး OP ကုတ်မှာ request လုပ်ကြောင်းပြတယ်16ပဲလေ1လေ1ဆိုရင် request 2ဆိုရင် reply ပြီးပါလာပြီပို့လိုက်တဲ့ computer ရဲ့ MAC sender MAC 1 2 3 4 5 6ပို့လိုက်တဲ့ computer MAC ပြီးသွားမဲ့ computer ရဲ့ပါလေ IP 192.168.0.1 192เนาะ C0 ကပါလေ192ဆိုတာ decimal လေ C0 က hash လေချုပ်သွားမှာဆိုတော့ဒီမှာပြပြီမနော်192ဟလားဆရာ192လို့ရိုက်လိုက်မယ်192ဆိုတာ decimal hash နဲ့ကဘယ်လောက်လဲ C0 ဒါမှနော်ဒါ decimal နဲ့ပါရင်ပြောင်းပြတာလေဘာမှချွေထူးမှာမဟုတ်တော့နော်192ဒါပါလေ168.0.1ပို့လိုက်တဲ့ Google IP ပြီးပို့သွားမဲ့ packet MAC address ကြည့်ပါဦး1 2 3 4 5 6ဘာတွေပဲသုံးပါလဲ0တွေပြီးသွားမဲ့ Google IP 192.168.0.2ကုန်ပါပြီဒါပဲဝါကျိုးမှာပို့လိုက်တာဒီတန်မိုးတွေ bus ဆိုပို့ချရတာ okay နော်ရေးလို့သူရောက်သွားတယ်ဥစ္စာမှာဆွတ်စီရောက်နော်ဒီ frame ဆွတ်စီရောက်ပြီးဆွတ်ကnetwork ကလေဒါ Ethernet ကစဉ်းစားကြည့်ဆရာတို့ဒါကွန်ပျူတာထဲမှာထည့်ထားတာเนาะဒီဒါ Ethernet ကပို့မှာဒီ Ethernet frame နဲ့သူပို့မှာနော်လားကွန်ပျူတာနောက်ကကွန်ပျူတာရဲ့အတွင်းထဲမှာ AI protocol ရှိမယ်ဒါ operating system ထဲမှာရှိတယ် AI protocol AI request packet ကိုပို့လိုက်ခါကျရင်ဒီ network ပေါ်မှာဆင်ပို့လိုက်တဲ့ခါမှာ destination MAC OFFF အဲ့ဒါပြီး so MAC Ethernet စရှိတိုင်းထွက်သွားဆွတ်စီရောက်ဆွတ်က listen လုပ်နေတယ် frame လာမှသိပြီဆိုလမ်းလုပ်ပြီframe မှာပါတဲ့ဒုတိယမြောက်48 bit 1 2 3 4 5 6
Are you about copy could be up? Ranema, so they like point block one when I went my life. Pay follow put a decision is you. Decision is you offer us to know when I ain't a female change of Alan Post or frame wallet, you pity Alan wallet, copy day, or black. Copy Pabio, change of a compo black. A compo black on now the Kuloma, Shishi the Yakunta, ties you, but the Yawa. Any ear be rockos pagatia, not tower. Naila, any ear be rockos of the frame. The girl ERB request frame no more ERB request packet. Look at it, ERB protocol, ERB request packet. No, frame in a coin to two of look for the broadcast frame no let don't yard. Broadcast frame no ballotonale, the sneezing and missing all of a tone. The sneezing and missing all of a tone, Chenema, the frame zero blue for the broadcast frame. Naila, okay, that's the ERB request pull like a frame, the Miana Batinima. ERB request packet could pull like a frame, and Miana Babapimale. Broadcast frame, broadcast amisi vetoma. La poni veri. ERB request packet go pure chenama, Miana Batomale. Broadcast amisi vetoma. Broadcast toma simila. No, unicast tone and simple. Pajalo, Matilo Shara, Kuna or Macunaria, Nyaibe. Oh, no, I don't allow Puma, Raja broadcast Travisua, Chilla. Unicast de Matonomia. Oh, no, Maticas Tomuale, Grunetua, simple. No, okay. That's all she made an Alan Pula de Yao. No, that's what sort of Chapatia, no? Wajuma thought I do want you to let myself to do. Wajuma thought about it 42 pounds. 45 or 33 Sipik, Sakuna Totali, Mamida. Yala, it Pamana. What did you buy? Meow. And then 3 Sipik. How we know? Okay. What is bigger? Totally. For Dubai, 3 Sipik. That I request get reply. That's a request out. Sajina, here you go. Your time that internet frame, destination MAC, to my discussion, that's so MAC, my ear, ita type 006 LP. How what that? Didn't have a Salama no, sorry. Internet is on Javi there. Robot I got IB. How was I got sit back 06. Robot I got 4504. Ubico got request or at the more. Daro Bama machine. Show you that. Nana, who like MAC, who like IB, like a MAC with you, like a IB. David, that's why so doctor to the up not touching. Reply the at the fact of Jambu. Mali, how I got internet. My Ubico Moped do reply. Reply the Mura Kama, don't do it and Jibo. Destination MAC. So MAC, Blue Piano, Tija, Piano. How we know? Okay. Unicast. ERB request or broadcast, Piano Panelale, Unicast Nepiana. Naila, Unicast free. Okay, Yabili, that's when Saro PB ball, PB solution, Kuna or Mashida Kundari Alo. No, la Kusare Kundalia, sorry, not Saro Kundali 0 to IBM is 2 to Baluya. Mali ICMB request reply in Luluya, request reply on it, or some no media, no? Although the Mapodina, who's up to Mamma in Salova, AI Buruko, Page Malomale, Tome destination IBM is you, Matia Chinema, Loma. Who's that Tabiano? ERB Tapemiame. Did you copy my ERB cast tema? Tome destination IBM is a shini visuro. Say Anna Cobiano, ERB request reply Losiam Luro. ERB cast tema, do she 0 to IBA, MSC shini. ERB request reply Losia Ludilla Luro. Damn you, request reply. I see what I tapel, Janino, the area, Nale Bulure, Tapelma, Huda. Usiaruadama, now a John Piania. Tommy. As soon as I could tap you to my palomness, not a tapido. The Putapiame. ERB speed dust Gina Peladono. ERB Casco Pelag. Shidilla? Machinos are not have tapping Yame. That is not have tapping me so. Tome does Nishi IBM is you, Matido, Chetoavili.
တေချာပါဘာလို့မှာလဲတော့ blind တော့မဟုတ်တယ်ပုံသေးပဲနော်အချိန်ပြပေးနာမှမဟုတ်ဘူးပေးနာနဲ့ဥမာပြရတယ်ဆိုတော့ပေးနာမှမဟုတ်ဘူးဘာလို့ remote store service တော့တုံးလဲဖြစ်မှာပဲနော်ဟာလား AI request reply အများနဲ့လောက်ပါဥမာထပ်ပြမယ်အခုဆိုရင်ဒီမှာဒီဆက်မှာ ARB cache ထဲမှာသူရှိတယ်ပေါ့02ဒီဘက်ဆက်မရှိဘူးဆိုရင်ကြည့်အောင်နော်အခုသူမှရှိရနော်ဥဆက်ဖြတ်လိုက်မယ်သူစီမှာသူဆက်မှာမရှိနော်ဥဆက်ပင်းပြမယ်ဘာလို့မလဲဆိုတော့ပြန်ကြည့်လိုက်သူမှရှိရနော်မကြည့်ဆရာပင်း request ဆရာဝါဆက်နဲ့ကပ်ချာရပါတယ်ကိုတပည့်တမမြင်ပါပါဒါခုနကဒီ DT frame အခုတည်းဆရာတို့ဒီနေ့စဆရာဘက်က request ပို့လိုက်တယ်ဒါပေမဲ့ကိုဘက်ကဘာပြန်လုပ်ရလဲဆရာစီ ERB request ပြန်ပို့ရတယ်တွေ့လားပြန်ပို့ပြီးတော့မှသူစီကနေဘာပြန်လာလို့ရတယ် reply ပြန်လာလို့ရတာဟုတ်ပြီနော်ပြန်ပြမယ်ရှုပ်သွားမှာဆိုလို့အချိန်တိုင်းလေသွားမဲ့ destination IP address ကိုမသိတဲ့ချိန်တိုင်းမှာတော့လောက်ဒီဘက်ကိုဖြတ်ပြီနော် ERB dash D နဲ့ဖြတ်လိုက်သူရဲ့ ERB cache ကမရှိဘူးဆရာကနာမှာရှိတယ်မြင်လားမသိဘူးဆရာကနာမှာပါရှိလဲ ERB cache ရှိတယ်ဆရာပင်းပြမယ်အဲဆိုရင်ဆရာဘက်က ERB request ဘက်ကပို့စရာမလိုဘူးဆရာအမှ time request လုပ်တာဒါပေမဲ့ဘယ်သူဘက်က ERB request ပြန်လာ0.2 ကနေပြီးတော့ဆရာရဲ့0.1 IP ကို ERB request ဟိုဘက်က ERB request ဆရာစီကိုပြန်လုပ်ရတယ်ဘာလို့လဲသူ့ရဲ့ ERB cache ထဲမှာမရှိလို့ဟုတ်ပြီနော်ဒါဆိုသွားမဲ့ destination IP ရဲ့ MAC address ကိုအများနဲ့ဘယ်တွေကရှာနေမှာလဲ ARB cache ထဲတော့ရှာမှာမရှိရင် data ရဖို့အတွက် ARB request reply ပို့ပြီးတော့ပဲသွားကြမှာဘာလို့လဲဒီ MAC address ကအရေးကြီးတယ်ပြောပြီးသွားပြီသွားမဲ့ destination IP MAC ကိုမသိရင်မသွားနိုင်ဘူး okay နော်နောက်တော့အရင်ကြီးတယ်နော် physical address ကဒါဆိုဆရာတမထပ်ပြီးတော့ ARB cache ပြန်ချိန်မှာပြတ်တယ်သူကပြတ်တယ်ဆိုတာကစက္ကန့်မိုင်းပဲစက္ကန့်ဆိုတာစက္ကန့်30လောက်ဆိုပြတ်ပြီဒါပြီးရင်တော့အဲ့ခါကျရင်တော့နောက်တစ်ခါ ARB request reply ပြန်လုပ်ရတော့တာပေါ့ပြတ်သွားတဲ့ချိန်ညာနော်စက္ကန့်30လောက်ပဲအခုဆရာဒါပင်းနေလို့ဒါကြံနေတာအခုဆရာတို့စက္ကန့်30လောက်စောင့်နေကြည့်ပြင်မရှိတော့ပျောက်သွားပြီနော်control operating system ကိုမူတည်ပြီးတော့အချိန်လေးတွေတော့ကွာနိုင်တယ်နော် ARB cache ရဲ့အချိန်လေးတွေကဆရာတစ်ချက်တော့ force let caution နဲ့ကြည့်ပေးမယ်နော်ဒီမှာအဲ့လောက်တော့အချိန်တော့မပြတော့ကြည့်ချင်လေဆရာတို့ဆိုရင်ဒါဘာတွေ့မလဲ dash D ဖြတ်တာ S ထည့်တာအချိန်တော့မပြတော့เนาะအချိန်နေကြတော့မပြဘူးဆိုတော့ဆရာတို့ Cisco switch တွေဆိုရင် Cisco switch ကြတော့ဆရာတို့က MACS တွေပဲပေါ့เนาะအဲ့ဒါတွေကဆရာတို့ကအချိန်နဲ့ပဲ300 millisecond ပေါ့เนาะ300 millisecond နဲ့သွားเนาะအဲ့လောက်ပဲပြီးရင်ပြတ်သွားเนาะအဲ့လိုပုံစံမျိုးOkay ဒါဆိုရင်0 2 1 Okay အဲ့ဒါဆိုရင်ဆရာခုထပ်ပြမလို့ဆိုတာက ARB cache မှာပြန်ဖြတ်လိုက်ပြီနော်ဒါ S နဲ့ထည့်လိုက်မယ်0 2မှာ MAC ကိုဆက်ထည့်ပြအောင်နော် S ဆို file လောက် S က static အသေးသွင်းလိုက်မှာ91လို့ဆက်ထည့်လိုက်နော်ချက်စဉ်းစားကြည့်အောင်ဥစ္စာ static assign ချလိုက်ခုန dynamic ဆိုတာ land လုပ်ပြီးတော့တည်သွားတာ ARB request reply လုပ်ရင်းနဲ့ဒီဒါကကြတော့ကိုကိုတိုင်းထည့်ပေးလိုက်တာ ARB request reply လုပ်စရာမလိုတော့ဘူးတဘောကတော့ဒါပေမဲ့တစ်ချက်ကြည့်ချီအောင်ဆရာခုထည့်လိုက်တဲ့ဥစ္စာမှားပြီးထည့်တာနော်တမင်သက်91ဒါဆိုရင်ဆရာခုပေးတဲ့ခါကျရင်နောက်မိမှလားမမိတော့ဘူး01เนาะ IP อ่ะဟိုဘက်ချမ်းမရှိတဲ့ကုနာရဲ့ IP 0ဘယ်လောက်လဲ2เนาะသူစပင်းပြမှာ01ကနေ02ဆို IP 01တစ်ဆင့်02လောလောဆယ် MAC address ကမြင်တဲ့အတိုင်းပဲ ARB cache ထဲမှာဘယ်လိုဝင်သွားရလဲဆိုတော့91နဲ့ဝင်တယ်တကယ် MAC address အမှန်ကတော့မို့ဒါ91ကဟိုဘက်က92เนาะဒါကိုကုနာရဲ့ MAC ရောက်တာဟိုဘက်ကကုနာ MAC တကယ်အမှန်ဘယ်လောက်လဲ92အပေးမြမယ်နော်မိမလားမမိဘူးလားဟမ်မိမထင်လားမမိတော့လားမမိတော့ဘာလို့ destination MAC ဘာဖြစ်သွားလဲမှားပါပြီ destination MAC မှားရင်အဲ့ network ကလက်မခံဘူးဖြတ်ချပြစ်တာအဲ့ဒီ bit တွေအားလုံးသဘောပေါက်လားမသိဘူး
နောက်ကလက်ကိုမခံတာနော်သူ့ MAC ကမှန်ပါနော်ဒီနေ့ဒါပေမဲ့ထူးခြားချက်ကဘာဆိုရင်လက်ခံတယ်သိလားဘာဆိုရင်လက်ခံလဲဟမ် IB မဟုတ်ဘူးထူးခြားချက်က तू ကနေပို့တယ်အခုဒါ तू ထားပြပါသူ့ရဲ့ MAC လေးအခုဆိုရင်ဆရာကြည့်လိုက်တာဘယ်လောက်လဲ8B ပေါ့ဒီနောက်က MAC ကဟုတ်နော် तू ကကြတော့92ဆရာ91ပြောင်းလာတယ်ဒီမှာလာမဲ့ခါကျ91နဲ့လာမှာ तू လက်မခံတော့ဘူး तू 92လေသူ့ MAC တော့မတူရင် तू လက်မခံတော့ဘယ်ဟာဆိုလက်ခံလဲသိလားလက်ခံတဲ့ frame က all FF တာဖြစ်ကြည့်လက်ခံတယ် broker ကြောင့်လက်ခံတယ်ဗျာအပေါ်ထိတက်ပြီးပေးဖတ်လိုက်တယ်အပေါ် protocol ပေးလိုက်တယ်အဲ့ထဲမှာပါတဲ့ packet ကိုရော ARP ဆက်ဖတ်ဆို ARP ကိုဖတ်ခိုင်းတယ်နော် DACP ဆိုလဲ DACP discount frame ဆိုလဲထပ်ပေးဖတ်တယ်အပေါ်ထိ all FF နဲ့ဆိုတော့ပေါ်လာမယ်နော်ဘာလို့လဲ standard သတ်မှတ်ထားလို့multicast ဆိုရင်လဲ multicast ဆိုရင်တော့ multicast တိကျတဲ့ multicast screw ထဲမှာတော့မှန်ပါဝင်တာရောက်လာလိမ့်မယ်သူဖတ်လို့ရမယ်မဟုတ်ရင်တော့သူဖတ်လို့မရဘူး okay broadcast ကတော့သူဖတ်တယ်အခု unicast ကြတော့ပိုဆိုးသွားပြီတကယ်ကိုမှန်နေမှရတော့မှာဝင်လာတဲ့ဥစ္စာမှားနေဒီနောက်ကမခံတော့ဘူးချပြစ်တာတော့ sharing နဲ့ဖြတ်လို့ပဲဒီနောက်ကဒီမှာရှိနေတဲ့ circuit တွေပေါ့ကွာ chip set တွေကဘာလို့တာလဲဒီ 01 နဲ့ပေါ့တာလဲချပြစ်တာတို့နော် okay ကောင်းပြီကြည့်အောင်ဆက်ပေးမိမလဲရေးတာနော်အပေါ်မှာ02သူဆရာ request ပဲသွားတယ်ဆက် request တစ်ခါပို့လိုက်တယ်အချိန်တစ်ခုကြာတော့မလာတော့နောက်တစ်ခါ request ထပ်လုပ်တယ်အချိန်တစ်ခုကြာလို့မလာဘူးနောက်တစ်ခါ request ထပ်လုပ်တယ် okay ၄ကလုံးမယ်၄ကလုံး reply ပါတစ်ခုမှပြန်မလာဘူး okay နောက်မှမိတော့တွေ့လားအဲ့ဒါနောက်မှတစ်ချက်တော့ချွတ်ချော်သွားလို့မရအောင်နောက်မှလုံနေပုံစံလေးရကြည့်အောင် MAC လေးပြန်ကြည့်အောင်ဘာနဲ့ထွက်သွားလဲလို့ destination MAC ဘာနဲ့ထွက်သွားလဲ9 နဲ့ထွက်သွားတာတကယ်ဘာဖြစ်ရမှာလဲ92 okay နော်အဲ့ဒါဒီနေ့တင်နေသင်ခန်းစာရဲ့ဒိတ်ပဲဘာတင်နေရလဲnow နဲ့ internal ရှိတယ် now ဒီဘာအဓိကအသုံးပြီးလုပ်တာလဲ physical address ကိုအသုံးပြုပြီးတော့လုပ်တယ်လို့ပြောတာ IP မပါဘူးလားဆိုတော့မပါတာမဟုတ်ဘူးเนาะ IP လဲပါတယ်ဒါပေမဲ့ now မှာ physical address ကအရေးကြီးနေတယ်ဒါဆို internal ရရင်တော့ဘယ်သူကဖြစ်သွားလဲ IP ဖြစ်သွားတယ်အဲ့လိုမျိုးလေးတော့꿰မှာဟုတ်ပြီเนาะနောက်နေဒါပေမဲ့ဒီမှာတော့တစ်ချက်တော့သိသွားပါပြီเนาะလုပ်တဲ့ပုံစံလေးเนาะဟာလားမှားလို့မရဘူး okay ဒါဆိုပြန်မိကျင်တော့လွယ်ပါတယ် ARP cache ကိုဖြတ်လိုက်ပေါ့ okay မရှိတော့ဆိုရင်တော့ထုံးစံတိုင်းနောက်တစ်ခါပေးတဲ့ခါကျရင်တော့ဘာပြန်လုပ်မှာပဲလေ ARP request reply လုပ်ရင်လည်းပြန်မိမယ်ဒါပဲ okay အဲ့တော့စဉ်းစားကြည့်လေ ARP အဲ့လိုမျိုး ARP cache ကိုပုံသေးကြီးတင်လာမယ်ဆိုဘာပြဿနာတက်လာနိုင်လဲ ARP cache ကိုပုံသေးသိမ်းမယ်ဆိုဘယ်လိုမျိုးပြဿနာလေးဖြစ်လာနိုင်လဲတကယ် real မှာဆိုရင်ဥပမာက laptop ကွန်ပျူတာတစ်လုံးเนาะအကြောင်းရှိလို့ data ယူမယ် IP ခဏထည့်လိုက်ပြီနောက်ထဲမှာလွတ်နေ IP ခဏထည့်လိုက်တယ် laptop เนาะလာဒီကွန်ပျူတာဒီမှာ switch ရှိတကယ်ချင်းတရားเนาะလာသူတို့စီငါ data လို့ချင်တယ်ငါမှ straight လည်းမရှိဘူးကွာကျူကောက်တက်လိုက်ပြီကျူကောက်တက်လိုက်အဲ့ကွန်ပျူတာရဲ့ MAC မှာเนาะထုံးစံအဲ့ကွန်ပျူတာမှာရှိနေ AI protocol ARP request reply လုပ်ပြီးသူမှတ်တော့အဲ့ဒါကြီးကပုံသင်မှတ်ထားလိုက်မယ်ဆိုရင် cache လည်းအများကြီးနေရာယူမယ်နောက်တစ်ချက်ကဘာထပ်ဖြစ်ဦးလဲ storage ကို cache storage ကိုများအဲ့တစ်ချက်တည်းပေါ့အဓိကနောက်မမိတဲ့ပြဿနာတက်တော့ဘာကြောင့်လဲဆိုတော့ तू ကဝင်လိုက်တယ်ကွာ DMAC IP က19160.2ပေးလိုက်တယ် okay နော်ပေးလိုက်ပြီးတော့ तू ကမသုံးတော့လေ तू ကွန်ပျူတာပြန်ဖြုတ်ပြီး तू ပြန်သိမ်းသွားပြီအဲ့နောက်တစ်ယောက်လာကျိုးပြန်တက်တယ် तू လည်း0.2ပေးတာမယ်ဟိုမှလည်းပုံသိမ်းတာဆို MAC ဘာဖြစ်သွားလဲမမိဖို့အများကြီးဖြစ်သွားပြီစဉ်းစားတော့ဒါဥမာလေးပဲပြောတာနည်းနည်းချက်ပြီးတော့တွေးကြည့်ပေါ့နော်ကိုကနေ okay ဒီတော့ ARP cache တွေကပုံသိထားရလို့ရတယ်အဲ့တော့သူ့မှာအချိန်တစ်ခုပဲသူချိန်တိုင်းတာထိပဲသူဘာလို့လဲသိမ်းပေးတာမှအဆင်ပြေတော့ပြင်တော့ပြန်ဖြတ်အမြင်နဲ့ဒီတော့ ARP request reply packet ကလည်းဘယ်လိုဖြစ်နေမှာလဲမကြဘာဖြစ်လဲသွားနေမယ် packet မျိုး okay သွားနေမှာကိုဘက်ကတည်ရင်ကိုဘက်ကတည်ရဆိုတော့ကိုသွားမယ်နော်လားတစ်ဖက်ကွန်ပျူတာကိုရဲ့ ARP cache ထဲမှာလည်းသွားမယ် destination IP နဲ့ MAC ရှိနေတယ်နော်ကိုကွန်ပျူတာတည်နေဆိုရင်ပို့စရာမလို ARP packet ဒါပေမဲ့တခြားကွန်ပျူတာမတည်တော့ဆိုရင်တော့သူ့ဘက်က ARP protocol ဘာပြန်လုပ်မှာပဲလေပို့ရမှာပဲဒါ AI protocol နောက်ကွယ်မှာသူ့လုပ်ကိုသူလုပ်ကြမှာနားလည်လား okay ဒါဆိုရင်လောလောဆယ်เนาะဒီနေ့ဒီမှာပဲနားရမယ်เนาะဟာလားနောက်အကြောင်းပဲပြီးသေးတယ်เนาะဟာလား internet ဆက်တက်အောင်ပေါ့เนาะ internet တက်တဲ့ခါကျရင်တော့ဆရာတို့ IP protocol အကြောင်းကြီး ICMP နဲ့ ICMP လေးကိုဥမာထားပြီးတော့ပြောမှာเนาะဟာလားအဲ့ ICMP လေးဥမာထားပြီးတော့เนาะဟာလား IP protocol နဲ့ပတ်သက်တဲ့အကြောင်းကြီး routing table နဲ့ပတ်သက်တဲ့အကြောင်းကြီးအဲ့ဒါတွေသင်မယ်အဲ့ဒါတွေနားလည်လို့ပြီးသွားရင် TCP UDP ကိုတက်လို့ရပြီ။အော်တက်လို့ရလေ။ Okay အဲ့ဒါဒီမှာနားမယ်နော်။